โอ้ยเป็นนี่เลยพี่สุดปีได้เลยอ่ะโอ้ยมาเลยเปลี่ยนนี่เฉยมาไม่น้องก็นี่ไปทุกเช้าลาเลยจอจูเลียนอ่ะมาทุกเช้าลาเลยเจอน้องเรานอนมาแล้วอ่ะดีป่ะมาเปลี่ยนพี่ก็จีมอ่ะมาจูเลียนอ่ะมาออฟแฟนทับพี่ก็ปีได้ดิเทรนด์ไปยังนี่แวมแม่นี่จ้าเลยมาไม่น้องมาไฟน์นะปลุกแอนมารูบี้กาปีได้เลยปลุกมาไม่ย่อเลยสู้มาแล้วที่ดูกี้จอจะกล่าวน้องเปลี่ยนพี่ก็อ่ะน้องกล่าวน้องปีได้ยังเลยน้องมาทับพี่ก็รูบี้จ
UK ကောင်းလေနောက်မှာလော်လီတာပြီးတော့ပြေးပြီးတော့ကာရာမိမယ်တာဝါတော့ပြေးလိုက်ရပြီနောက်မှာတမန်ပြီးတော့ပဲရှင်းတဲ့ရန်နေကြားမှာဘလင်းဂျန်စီကနေနေပဲဒါမို့ကတော့ဒူးရပြန်ပြီးခွဲလာခဲ့တဲ့ဆိုတော့ကျွန်တော်လော်ဒီချက်မှာ2မှတ်ထပ်ပြီးတော့မိနေကတော့ကျွန်တော်ဖိုးပြီးရတဲ့အချိန်နေတကူမှာကဲထပ်ပြီးတော့ကြာသွားပြီဗျာဟုတ်ကဲ့ဒါမို့ကတော့ဒူးရပြန်ပြီးခွဲလာခဲ့တဲ့အချိန်နေတကူမှာပါ
ตัดตาเนี่ยไฟท์ไวไฟท์บอดี้ตะคู่สร้างจริงปีเลยมั้ยเออเพลนจับพี่ไตรมาละแมนเนี่ยจุยจับพี่ช้าหมดชูซานနေခဲ့တဲ့ကာလာတစ်ခုမှာဘလင်းจับပြီးတော့ကြားတော့မှာလာနောက်ပြန်ပြင်းနေရအခြေအနေတစ်ခုမှာနေကိုနောက်ကစတရိုက်တွေจับတယ်ဟဲဗီလာပန့်တွေပေးနေခဲ့တယ်နောက်မှာရှယ်ရူပြန်ပြီးတော့ပေးရတယ်ဆိုပေမဲ့6ဖြတ်အကံမှာတော့ဒီကာမှာဒီကိုကြားသွားပြီလုံးဝမရောက်အိုးဖလေးကရိုက်တိုင်းအတုံးမှာတော့
ကျွန်တော်ကဘီနီယံဝင်းစီကတော့ပါနေနေသူတော်လေးရောနိုင်ဆိုအဲဆိုယူနေကြားထဲမှာဒီကိုဒီကတော့တကောင်တော့ရပါအဲ့တော့မှာထပ်မှာပြီးတော့ရောက်လာဆိုရင်နောက်မှာနီကိုအဲဘုံစင်ပြေးပါမလားရတော့ဒီကိုစာပြီးပြီးလိုက်ရအဲ့တော့မှာနောက်မှာဒီတော့မှာစမ်းဖိုးလေးပေါ်မှာခရိုတိုတက်စ်တောင်းချောက်လက်ရှဲလို့အကောင်ဆုံးပဲပြန်ပြီးတက်ပြီးခဲ့နောက်မှာဂျူလီယံတို့အဆုံးသတ်မှုကျူးစားပြီးမယ်ဒီကတော့မရတော့တာ
Why have you never been your son to buy ya? Control be right in your mouth, my pala, damn it, in a few years, some that can't answer a dinner. Give me your tail out of my wind, I saw my shadow. Oh, you're being up, be like, damn it, my jarrow, you're doing marble. See, I get it to the normal, hair in there. The man for the team, you're a game number 3 or Falcon Esports in there. ပါကျွန်တော်ဒီပြတာနိုင်နေပေါ့နော်သူဘက်ဆက်ဝင်3ဘက်ဆက်ဝင်နေမရှဲလို့ထပ်ပြီးတော့ထိန်းထားပြီးပါဒီကနီကိုပါထဲတဲ့ဒီ၃ောင်းကြိုင်မှာဖြတ်ဝင်လာပြီးရပါဗျာအဲ့မှာဂျက်စတင်ဘာနေနဲ့ချိန်ပါလေဘယ်နေတဲ့ဖိုင်နယ်ဘယ်လိုဖြတ်ချတာလဲဂျိုင်မှာတော့လော်ရီရီဆက်ပြန်ပြီးတော့ဖြတ်သွားခဲ့ဒါပေမဲ့တဖက်မှာရူဘီဒီအပိုင်းနော်နေနဲ့ဂျိုင်မှာစလိုရီနဲ့တူပဲဒီန
သွားတဲ့အတွက်ဒါမျိုးသူကပြန်ပြီးတော့ပေးတော့ပေးလိုက်ရတယ်ဒါမျိုးတကယ်တန်သွားပါတယ်အော်ဒီချိန်မှာတော့နီကိုသူ့မှာလည်း blue ball မပါဘူးဆိုတော့သူ energy ကတိတ်ပြီးတော့လောက်မှာမဟုတ်ဘူးတစ်ဖက်မှာလည်းနောင်ပြီးကိုစီတောင်းလာပြီးတော့ထပ်မှန်ပြီးတော့နီကိုတော့ quality ပဲဒါမှ heavy ဆိုရင်လည်းပြန်ပြီးတော့ဖြတ်ပေးရသေးတယ်တစ်ဖက်မှာလည်းကျွန်တော် bloody dot ပြန်ပြီးတော့ steel heavy ဆိုရင်လည်းကြားထဲမှာ shadow flick ကနေထွက်လာပြီးနောက်ကနေတောက်ချောက်ကို light weight damage ပေးနေပြန်တယ် shadow အနေနဲ့ဒီတစ်ခါတော့မတိသွားခဲ့ဘူးကျွန်တော်ဒီအော်၄ယောက်ဆိုင်ရလိမ့်မယ်ဒီမှာထပ်မှန်ပြီးတော့ blush shoot ပေးရပြီးအဲနောက်မှာတော့နီကိုပြန်ပြီးတော့ ban နေရဲ့ energy ပြည့်နေကြထွက်လာအောင်လားတစ်ဖက်မှာလည်းနောင်ပြီးဒီက stand out သေးရဲ့ဆိုတော့တောက်မှာပဲ tower only ပဲတစ်ဖက်မှာ68လုံးဝမကြောက်တော့game number 5ပါဆိုလို့ရှိရင်တော့ကျွန်တော် Falcon Esports အတင်းမဲ့ MIC Grand Final မှာအနိုင်ရရှိနေရင်းနဲ့ပဲ Champion စုကိုတော့ရရှိသွားခဲ့ပြီဖြစ်ပါတယ်တကယ်ကို throw down round ဖြစ်ပါတယ်ပြောရမယ်ကြာဟုတ်ပါတယ် number 5 series မှာဆိုရင်တော့ MIC ရဲ့ကျွန်တော် Champion ပေါ်ထွက်လာခဲ့ရတော့ Falcon Esports အတင်းမဲ့ဖြစ်ပါတယ်ဗျာနော်